အားလုံးပဲမင်္ဂလာပါဒီနေ့အလှည့်ကြလာတာတော့ Kale Cosmo ပါသူကဘာလဲဆိုတော့ကျွန်တော်တို့တွေဒီ vray runner တွေမှာအပြင်ကနေပေါ့ interior design ဆွဲပြီးသွားပြီဆိုရင်လိုအပ်တဲ့အထက် accessory decoration တွေကိုတချို့ကျွန်တော် website တွေမှာသွားပြီး download ဆွဲကြရတယ်vray 4 ထိကပေါ့ဒါပေမဲ့ vray 5မှာတော့ဒီသူတို့ Cosmo browser ကိုသူတို့ထည့်ပေးထားတယ်အဲ့မှာဘာတွေလုပ်လို့ရလဲဆိုတော့အကုန်လိုအပ်မဲ့ accessory တွေဘာတွေကိုကျွန်တော် download ဆွဲယူပြီးတော့ runner ချလို့ရတယ် quality အနေနဲ့ကလည်းကောင်းတယ် material တွေလည်းကိုကြိုက်လို့ပြင်ဆင်ခွင့်ရတော့အဆင်ပြေတယ်အဲ့တော့ကျွန်တော်တို့ဒီဆုံး Cosmo browser ဖွင့်ကြအောင် furniture တို့ accessory တို့ lighting vegetation vehicles တွေပြီးတော့ people architecture HDRI map HDRIS ဆိုပြီးတော့ mass ဆိုပြီးထည့်တော့ပြောချင်တာဒီအနောက်က S လေးကတော့ mass ပုံစံပါနော်ဘာလဲဆို model တွေပဲသူကတော့ပြီး 3 new category ဒါတွေကအသစ်ထွက်တဲ့အသစ်တွေကိုသူကြော်ညာတဲ့အနေနဲ့ပါပြီးတော့နောက်တစ်ခုကဘာတွေအထိရှိလဲဆိုရင်ကျွန်တော်တို့material တွေရှိတယ် fabric material ဘာ material တွေရှိတယ်ခဏလေးကျွန်တော် material ဒါပေမဲ့ကျွန်တော်တို့ကဒီ material တွေတော့ download ဆွဲလို့မရဘူး download ဆွဲလို့မရဘူးဆိုတော့ license version နဲ့ဆိုင်မယ်လို့ထင်တယ် license version ဝယ်သုံးမှဆိုရင်တော့ဒီကောင်တွေ download ဆွဲလို့အဆင်ပြေတယ်သူ fabric မှမဟုတ်ဘူး wood တို့ဘာလို့လဲပါတယ် concrete တို့ဘာလို့လဲပါတယ်concrete တို့ဘာလို့မပါတော့ဒီမှာ clay တော့ပါတယ်ရှိတယ်ကျွန်တော်က vray 5မှာ version နည်းနည်းလေးနှိမ့်လို့ညင်းတဲ့ကောင်တွေဆိုဆွဲလို့ရမှာကျင်းတယ်ပြီးတော့ကျွန်တော် installation လုပ်တဲ့အခါမှာ error တက်ခဲ့တာလေးရှိလို့အဆင်မပြေကျွန်တော် download လုပ်လိုက်မယ်ဆိုပါတော့မနော်သူက error ဆိုပြီးပြသွားတယ်အဲ့လိုမျိုးဖြစ်တာပါတချို့ဟာတွေတော့ဆွဲလို့ရတဲ့ဟာတွေလည်းရှိမယ်မဆွဲလို့မရတဲ့ဟာတွေလည်းရှိမယ် material ကတော့အဲ့လိုမျိုးတော့ဖြစ်မယ်ဒါတွေကသူ့ရဲ့ဟိုဟာတွေပါကုမ္ပဏီနဲ့ပတ်သက်တဲ့ကုမ္ပဏီကနေထောက်ပံ့ပေးထားတဲ့ model တစ်ခုချင်းစီဆိုပြန်ခွဲပေးတာmaterial တွေတော့ဆွဲရမရပါကျွန်တော်တို့ material တွေအပြင်မှာဆင်းပြကျွန်တော်တို့လိုချင်တာ object ပါပဲเนาะ object နဲ့ဆိုရင်တော့ object ရရင်အဆင်ပြေသားပဲအဲ့ object တွေကဘာရှိမလဲဆိုတော့ကျွန်တော် 3D model မှာ furniture ဆိုပြီး furniture မှာသူက sofa တွေ armchair တွေအတွက်တက်ဆိုပြီးတော့ category လေးတွေနဲ့သူခွဲထားတယ်အခုဘာသာကိုအဆင်ပြေယူသုံးလို့ရဒါပေမဲ့ model မျိုးစုံတော့ရှိဖို့မသေးကြဘူးအခုမှထုတ်တာဖြစ်တဲ့အတွက်ကြောင့်ပါအဲ့နောက်တစ်ခုအနေနဲ့ကတော့ accessory ပါ accessory မှာတော့ဒီတိုင်းမှာ decoration နဲ့ electronic နဲ့ appliance ဆိုပြီးတော့ထားတယ် appliance ဆိုပြီးတော့ထားတယ် table wall and food လည်းထားတယ်ပြောချင်တာတော့အကုန် download ဆွဲပြီးတော့ကျွန်တော်တို့ထည့်လို့ရပါတယ်เนาะအဲ့တော့ကျွန်တော်တို့ vray set data ကိုပြန်သွားမယ်vray set data မှာသူကဒီ object ပေါ့ geometry လို့ပဲခေါ် object လို့ပဲခေါ်ဒီထဲမှာသူ download ဆွဲမြတ်ဟာတွေအကုန်ကြတယ်အခုကျွန်တော် download ဆွဲထားတာ4ခုပေါ့အဲ့ကျွန်တော်ဒီသူက sofa နော် sofa 002လို့ပေးတယ်ကျွန်တော်ဒီကောင်မှာ slap ပေးဒီကောင်မှာ slap ပေးဒီထဲမှာလိုက်ပြီး slap ပေးပြီးရင်သူတို့တစ်ခုချင်းစီမှာကဘာရှိလဲဆိုရင်subtin နေရှိတယ်subtin တွေကမှကျွန်တော်တို့ material တွေပြောင်းလို့ရတယ်မပြောင်းခင်ကျွန်တော်တစ်ခု download သွားဆွဲကြည့်အောင် vegetation မှာဆွဲမယ် vegetation ကကျွန်တော်indoor plant ထဲဝင်ကြည့်အောင် indoor plant မှာဆိုတော့ပန်းအိုးလေးအလှပန်းအိုးတွေပါမယ်တချို့ပေါ့ဒီလိုတွေလည်းပါနိုင်တယ်လူတွေကကြတော့ကျွန်တော်ပန်းအိုးတက် download ဆွဲဒီကောင်တက် download ဆွဲပြီးတော့ယူကြရတာအဲ့တော့ကျွန်တော်ကဒီခုံလေးပုံမှာတင်ဖို့เนาะဒီခုံလေးပုံမှာတင်ဖို့အဆင်ပြေမဲ့ဟာလေးဆိုအဆင်ပြေပါတယ်နည်းနည်းအများကြီးလဲလှပကြမလို့ပါဘူးဒါလေးပဲကျွန်တော် download ဆွဲပြီးသားဆိုတော့ဒါလေးပဲထည့်လိုက်မယ်เนาะအဲ့တော့ကျွန်တော် pre rendering ချကြည့်ပါမယ်โอเคအဲ့တော့ကျွန်တော်ထည့်လိုက်တာနဲ့အစင်တော့ပြင်တယ်เนาะသူဖန်နဲ့ရေနဲ့ကွက်တီလုံးဝပါတယ်နည်းနည်းလေးဝါးနေကျွန်တော် resolution ကြောင့်ပါเนาะ
တော့ကျွန်တော်တို့နောက်ချားဟာတွေထပ်ထည့်လို့ရသေးတယ်ကျွန်တော်ဒါလေးခဏ save ထားလိုက်အောင်ချားဟာတွေဘာဖြစ်ထည့်လို့ရသေးလဲဆိုတော့ကျွန်တော်တို့ decorate accessory ထဲမှာခုံပေါ်မှာဆိုတော့နည်းနည်းစာအုပ်လေးပါလေးထားခြင်းကျွန်တော်တို့ဒီမှာရိုက်ရှာလို့လည်းရတယ်နော်အဲ့တော့သူကနည်းနည်းလေး material object တွေကတော့နည်းနေသေးတယ်Rasquat asset ကြီးဆိုတော့ဒီမှာကိုလိုချင်တဲ့ asset ကိုတောင်းလို့ရတယ်သို့တော့ကျွန်တော်တို့က license version မဟုတ်တာတွေများကြတယ်တချို့တွေကတော့မသုံးကြအောင်ဆိုရင်တော့ license version မဟုတ်ရင်တော့သူပေးမှာတော့မဟုတ်ဘူးအဲ့လိုလေးတော့ရှိတယ်မပေးတဲ့ပြင်ကိုယ့်ရဲ့ကိုသုံးနေတာဟောတော့ဖြတ်ချိုင်တော့ဖြတ်ချနိုင်ဒီဖန်အိုးလေးကိုနည်းနည်းဒီဘက်တိုးလိုက်မယ်နော်အဲ့တော့ဒါလေးကျွန်တော်နောက်မှ runner ချကြည့်အောင်အဲ့တော့ကျွန်တော်တို့ဘာလုပ်လို့ရလဲဆိုကျွန်တော်တို့ဒီမှာဒီ leather ကြီးပေါ့ဒီ sofa leather ကြီးကျွန်တော်အယောင်ပြောင်းခြင်းတယ် sorry အယောင်ပြောင်းခြင်းမှာ material ပြောင်းခြင်းတယ်ဆိုရင်ကျွန်တော်ဒီဘက်မှာ material ထဲမှာ leather ဆိုပြီး material ရှိတယ်အနက်ရောင်ဆိုပါတော့ကျွန်တော်အနက်ရောင်တစ်ခုယူလိုက်မယ်အဲ့တော့ဒီ sofa ထဲမှာဘာမှကျွန်တော်တို့သွားပြောင်းကြမလဲဘာမှပြောင်းစရာလည်းမရှိဘူးသူဒါကြီးပဲဆိုကျွန်တော် match လုပ်လိုက်ပါကျွန်တော် object တစ်ခုချင်းစီသူဖြည့်ချလိုက်တဲ့သဘောပါ object တစ်ခုရဲ့ material တစ်ခုချင်းစီသူဖြည့်ချလိုက်တယ်အဲ့တော့ကျွန်တော်တို့ဒီမှာobject ကိုသွားကြည့်ကြည့်အောင်ဒါတစ်ခုပါမယ်ဒါတစ်ခုပါမယ်ပြီးဒီနားလေးမှာတစ်ခုပါမယ်အဲ့တော့3ခုပါမယ်เนาะသူဒီမှာ3ခုအဲ့3ခုဖြစ်ပြီးတော့သူရဲ့ material 3ခုကျတယ်ဒီမှာသူရဲ့ material 3ခုပါတစ်ခါတန်းကျလာအောင် match လုပ်လိုက်ပြီဆိုတာနဲ့ဒီကောင်ဒီလဲ icon လဲပြောင်းသွားတယ် proxy match ဖြစ်သွားတယ် icon ပြောင်းသွားတယ်ပြီးရင်သူရဲ့တက်ဆိုင်ရာ material တွေပါကျလာရော match လုပ်တဲ့အခါကျရင်ပြီးရင်ဘာဆက်လုပ်လို့ရလဲဆိုတော့ကျွန်တော် scale filter မှာကျွန်တော် size ပြောင်းလို့ရတယ်အခုကသူ 0.393701 ဆိုတော့0.4 ပေါ့သူ4လို့မရေးကြည့်မယ်ဒီတိုင်းထားလိုက်တယ်နော်ကျွန်တော်4ပြောင်းပေးလိုက်လေရတယ်နည်းနည်းလေးကြီးသွားတယ်နော်ဒီနားလေးမှာကျွန်တော်တို့ဒီကနေပြီးတော့ scale နဲ့ဒီလိုမညှိပဲနဲ့လေကျွန်တော်ဒီထဲမှာဝင်ညှိလို့ရပါတယ်ဒီထဲကညှိတာပိုကောင်းတယ်အဲ့ဒီလို match လုပ်လိုက်ခြင်းကဘာဖြစ်သွားလဲဆိုရင် rendering time ကိုနည်းနည်းလေးပိုကြာသွားတယ် match ဒီလိုသူ Cosmo browser လာတဲ့ object ကို rendering ချတာနဲ့ဒီဘက်ကဒါကို rendering ချတာဆိုဒီကောင်ဆိုနည်းနည်းလေးကြာပါတယ်ဘာလို့ဆိုသူ match လုပ်လိုက်ပြီဆိုတာနဲ့တခုချင်းစီလည်းပြည်သွားတယ် material လည်းတိုးသွားဖြစ်ကြောင်းလောက်ဖတ်ကြတဲ့ file ကပိုများသွားတယ်များသွားလို့ rendering time လေးနည်းနည်းလေးမတိမတာလေးကြာသွားတယ်ဒါပေမဲ့ပစ္စည်းတွေ object တွေအကုန်လုံးလိုက်ပြီးတော့ match လုပ်မယ်ဆိုရင်တော့ကျွန်တော်တို့တွေတော်တော်ကြီးကိုကြာမှာပါအဲ့ကျွန်တော်ကြည့်ကြရအောင်သူကဒါကဘာလဲဆိုတော့ metal တဲ့သူက metal ဒီကောင်းကြီးနော်ဒီကောင်းဆိုကျွန်တော်ဒီထဲမှာဘာရှိလဲဒီ steel တိုင်းနေပါဒီသူ့ရဲ့ဒီ steel တိုင်းနေပြီးတော့နောက်တစ်ခု rubber အမဲရဒီကောင်းဒီအတောင်လေးရဟာကျွန်တော်နောက်တစ်ခုပေါ့နောက်တစ်ခု leather ဒီကောင်းမှန်ပြီအဲ့တော့ကျွန်တော်အဲ့နေရာမှာပြောင်းကြလိုက်အောင်ဒီနေ့ click ချက်ထောက်ပြီးတော့ကျွန်တော်ခုနထည့်ခဲ့တဲ့leather ဆိုပြ leather V01 black 25 cm ကျွန်တော် slap ပေးလိုက်အောင် slap ပြီးတော့ runner ချကြည့်လိုက်ပါကျွန်တော်ဒီမှာ material ပြောင်းသွားပါလိမ့်မယ်အဲ့တော့ကျွန်တော်တို့မှာပြောင်းထားတဲ့ကောင်လေးပြီးသွားပါပြီနော်ကေးတွေဘာတွေလဲသူက line ညှိတယ်မလို့ဘူးကျွန်တော်တို့ရှိတဲ့အတိုင်းပဲသွားတယ်ဒါပေမဲ့တချို့ material တွေဖြစ်တဲ့ဒီ leather ပေါ့ leather မှာကျွန်တော်တို့မှာအကွက်တွေပါတယ်ဒီကောင်ဆိုရင်သူရဲ့ setting လေးကိုဖွင့်ကြည့်အောင်ဒီလိုအကွက်တွေပါတယ်အကွက်တွေပါတဲ့ဟာနဲ့ကျွန်တော် runner ထပ်ချကြည့်ကြည့်အောင်ဒီမှာသွားမယ်ကျွန်တော်သူ့ရဲ့ material ဖြစ်တဲ့ရှိမှာ click A02 brown နော် runner ကျွန်တော်ထပ်ချကြည့်မယ်ကျွန်တော်ပြီးသွားပါပြီเนาะကျွန်တော်ပြောင်းခဲ့တဲ့ material တခုရတယ်သူကနည်းနည်းလေးမှာ scale တွေကတော့မညီမညာဖြစ်နေတတ်တယ်တချို့ဟာဆိုတော့အကွက်ပုံကြီးတွေနဲ့လေနည်းနည်းလေးဘယ်လိုပြောရမလဲ scale ဒီကောင်နဲ့ size မတူညီတဲ့ဟာဆိုရင်တော့သုံးရတယ်နည်းနည်းလေးပုံပြက်စင်းပြက်ဖြစ်တယ်ဒါကြောင့်
ဒီလို material ပြောင်းလဲအသုံးပြုတာတော့နည်းနည်းလေးသတိထားပေးပါအဲ့ကျွန်တော်တို့ဒီဟာကြီးမှမဟုတ်ဘူးเนาะဒီကောင်တွေကိုလည်း steel ကနေကျွန်တော်အမဲရောင်ပြောင်းခြင်းလဲရတယ်ဒီတစ်သားmaterial လည်းကျွန်တော်အနက်ရောင်ပြန်ပြောင်းခြင်းလဲဆိုလဲကျွန်တော်တို့ဒီဘက်ကနေပြီးတော့ luminate တို့ဘာလို့မှရှိတယ်ဒီမှာပါเนาะ luminate တို့ဘာလို့မှရှိတယ်ကျွန်တော်အကုန်လုံးပြောင်းလဲလို့ရတယ်Cosmo browser လာတဲ့ object တွေမှသမျှဒီပန်းရဲ့အယောင်တွေပါအစပြောင်းလဲလို့ရတယ်တို့တော့ဘာလို့အောင်မလဲဆိုကျွန်တော် match လုပ်ဖို့တော့လိုအပ်တယ်ဒီဟာတွေဘာလဲဆို custom view တွေအတူတူပဲเนาะကျွန်တော်အပေါ်မှာရှင်းပြခဲ့တဲ့ဟာတွေပဲဒါ override လုပ်မလားမလုပ်မလားပြောတာဒါ animation ကကြတော့ကျွန်တော်တို့ကဒီ object တွေကတချို့ဘယ်ရလာလဲဆိုတော့ SketchUp model ကမဟုတ်တာများတယ်တခြားဖြစ်တဲ့ဒီ modeling ဆွဲတဲ့ Maya 3ds Max ပဲဖြစ်ဖြစ် Blender ပဲဖြစ်ဖြစ်သူတက်ဆိုင်ရာရှိရလာကြတာဒီ model တွေကတခြား software တွေလာကြတာဖြစ်တဲ့အတွက်ကြောင့်တချို့ software တွေ animation တွေပဲလုပ်လို့ရဒါကြောင့် animation တွေနဲ့သူတို့ prompt တွေပြန်ပြီးလုပ်ခဲ့မယ်ဆိုရင်animation တွေနေရာမှာကျွန်တော်သွားတာလာတာလှုပ်တာရှားတာတွေဖြစ်မယ်ဆိုတော့ပြတာဒါပေမဲ့ကျွန်တော်တို့ကဒီ model တွေကအသေးတွေပဲမဟုတ်လို့ပြီးတော့ဒီ level မှာလည်းဒီလောက်ပဲသုံးလို့ animation ကလုံးဝမပါပါဘူးနောက်ဆုံးအနေနဲ့ကတော့ဒါတွေကျွန်တော် download ဆွဲပြီးအသုံးပြုလို့ရမယ်များရင်များလို့တော့ file size လေးကကြီးပြီးတော့ rendering time များမယ်ပြီးရင်ကျွန်တော် match တွေလုပ်မယ်အထက်မှာ match တွေအများကြီးကုန်ရှောက်လုပ်မယ်ဆိုရင်ကျွန်တော်တို့အဆင်မပြေဖြစ်ဖို့များတယ်ကိုကဒီ object ပဲလိုချင်နေဆိုရင်တော့မသုံးပါနဲ့ match မလုပ်ပါနဲ့ဘာလို့ဆို material ပြောင်းတာတိတ်ပြီးတော့ဟိုမဖြစ်ဘူးလေ rendering ကိုတိတ်ပြီးတော့အကျိုးလဲတိတ်မပြုတ်ဘူးသူ object တိုင်းပဲယူလာခဲ့ရတယ်ပြီးရင်ကျွန်တော်ဒီ material တွေသုံးတာလည်းနည်းနည်းလေးသတိထားပါနောက်တစ်ခုကကျွန်တော်ဒီမှာပေါ့ဒီ material ဆိုကျွန်တော် reflection တွေနည်းတိုင်းများတိုင်းဒီမှာပြင်လို့ရတယ်နော်ဒီမှာပြင်တော့ဒီမှာပါသွားပြီးအကျိုးသက်ရောက်တယ်ဒီကောင်တွေဒီတိုင်းမှာဘန့်နေပါတယ်အစားအကုန်လုံးဒီတိုင်းမှာပဲအဲ့တော့အသုံးပြုကြည့်ကြပါစမ်းသက်ကြည့်ကြပါနည်းနည်းစမ်းသက်တိမိထိုးမိကြမှာတာလင်းနည်းနည်းပါးလေးသဘောပေါက်နားလေလောက်တက်မှာမှတ်မိမှာပါဒီနေ့ကတော့ဒီလောက်ပါပဲအားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်ဗီဒီယိုတစ်ခုမှပြန်လည်ဆုံတွေ့ကြပါမယ်